NASA ကတာဝန်ယူထားချိန်2021ခုနှစ်ဧပြီလမှ2023ခုနှစ်မေလအထိနှစ်နှစ်အတွင်းနိုင်ငံရဲ့ငွေကြေးဖောင်းပွားမှုနှုန်းကကိန်းကနန်းနှလုံးအထိမြင့်တက်ခဲ့တယ်လို့ဘဝဘဏ်ကထုတ်ပြောလိုက်ပါတယ်။ COVID-19 ကာလအတွင်းကျန်းမာရေးဆိုင်ရာအသုံးစရိတ်တွေမြင့်မားခြင်း COVID-19 သက်ရောက်မှုတွေကိုတက်တာရောပါစေဖို့စီးပွားရေးလုပ်ငန်းတွေနဲ့အိမ်တော်စုတွေစီဗန်နံွေထောက်ပံ့ပေးခဲ့ခြင်းတွေကြောင့်ဗန်နံရေးဆိုင်ရာအသုံးစရိတ်တွေမြင့်မားခဲ့တယ်လို့ဆိုပါတယ်။ဒါအပြင်ငွေကြေးမူဝါဒပိုင်းဆိုင်ရာဖြေလျှော့မှုတွေဆောင်ရွက်ခဲ့ခြင်းတွေကြောင့်ငွေကြေးဖောင်းပွားမှုနှုန်းအပေါ် PR ဖြစ်ပေါ်စေခဲ့တဲ့အခြေအနေမှာထပ်ဆင့်ဆိုသလိုရုရှား-ယူကရိန်းစစ်ပွဲရဲ့အကျိုးဆက်ကြောင့်လောင်စာဆီဈေးနှုန်းတွေမြင့်တက်ခြင်းကတဆင့်အခြားကုန်စည်ဈေးနှုန်းတွေမြင့်တက်ခဲ့ရတယ်လို့ပြောပါတယ်။ဒီအချက်တွေကြောင့်ပဲပြည်တွင်းငွေကြေးဖောင်းပွားမှုနှုန်းကိန်းကနက်နှလုံးအထိမြင့်တက်ခဲ့ရတယ်လို့ဘဝဘဏ်ကအကြောင်းပြထားပါတယ်။ဘဝဘဏ်ကငွေကြေးဖောင်းပွားမှုနှုန်းရော့ချစေဖို့အတိုးနှုန်းလျှော့ချခြင်းကိုလက်တလောလှုပ်ဆောင်ခြင်းမပြုသေးပေမဲ့အ ਨੇ ဆုံးတည်တံ့ငွေလိုအပ်ချက်အချို့ပြင်ဆင်သတ်မှတ်ခဲ့ခြင်းနဲ့အခြားသင့်လျော်တဲ့လွတ်လပ်သောဈေးကွက်ဆိုင်ရာလှုပ်ဆောင်ချက်နည်းလမ်းတွေနဲ့ထိန်းချုပ်နေတယ်လို့ဆိုပါတယ်ငွေကြေးဖောင်းပွားမှုနှုန်းကိုတွယ်ဝိုက်တဲ့နည်းလမ်းတွေနဲ့ထိန်းချုပ်ဖို့မြန်မာကျပ်ငွေနဲ့ထားရှိရမယ့်အ ਨੇ ဆုံးတည်တံ့ငွေလိုအပ်ချက်အချို့ကို300ခိုင်နှုန်းကနေ 3.5 ရာခိုင်နှုန်းအထိတိုးမြင့်ထားပြီးဒီလိုဆောင်ရွက်ခြင်းကြောင့်ဘဝဘဏ်မှာရှိတဲ့ပုဂ္ဂလိကဘဏ်တွေရဲ့စည်ရှင်အငွေ cap တွေမြင့်တက်လာပြီးစီးပွားရေးစနစ်အတွင်းကပူရှံငွေကြေးကိုတွယ်ဝိုက်တဲ့နည်းလမ်းနဲ့နှုတ်သိမ်းခဲ့တယ်လို့ဘဝဘဏ်ကပြောကြားထားပါတယ်ဒါအပြင်ကျပ်2000တန်ငွေစက္ကူကိုအမှတ်တရအဖြစ်အကန့်အသတ်ဖြစ်တာငွေစက္ကူအဟောင်းကိုအစားထိုးလဲလဲပေးခြင်းဖြစ်လို့ငွေကြေးဖောင်းပွားမှုမဖြစ်နိုင်ဘူးလို့လည်းအတည်ပြုထားပါတယ်ခင်ဗျာဟုတ်